entrepreneurship ဆိုတာဘာလဲ the mindset of marketing ဆိုတာဘာလဲ entrepreneurship နဲ့ the mindset of marketing ကိုနားလည်ပြီးတော့အောင်မြင်မှု image တွေကိုအကောင့်ထဲပေါ်ချင်တဲ့သူဆိုရင်ဒီဗီဒီယိုလေးကိုအပြီးထိကြည့်ပါလို့ဒီနေ့ကနေပြောပြရစီရှင် the mindset of entrepreneurship and the mindset of marketing entrepreneurship ဆိုတာဘာလဲ entrepreneurship ဆိုတာကိုလိုချင်တဲ့ကိုယုံကြည်တဲ့ image ကို boundaries တွေကြားကနေပြီးတော့အကောင်းဆုံးစူးစမ်းပြီးတော့ပုံသွင်းပေါ်ဖော်နိုင်တဲ့သူကို entrepreneur လို့ခေါ်ပါတယ် entrepreneurship ဆိုတာ concept တစ်ခုပါ entrepreneurship ဆိုတာ mindset တစ်ခုပါ entrepreneur တယောက်ဖြစ်ဖို့အတွက်စွန့်စားရမယ်တီထွင်ရမယ်ဖန်ဆင်းရမယ်ပြင်ဆင်ရမယ်ရှေ့ဆက်ရမယ်အဲ့ဒီအချက်တွေကိုဘယ်လိုမျိုးလုပ်သွားမလဲဘယ်လိုလေ့လာသွားမလဲဆိုတာလေ့လာကြည့်ရအောင်နော်entrepreneurship ဆိုတာဘာလဲ marketing ဆိုတာဘာလဲ entrepreneurship နဲ့ marketing နဲ့ပေါင်းပြီးတော့ဘယ်လိုမျိုးအောင်မြင်မှု image တွေကို present လုပ်ရလဲဆိုတဲ့အကြောင်းလေးကိုပြပြပေးမှာဖြစ်ပါတယ်အဲ့တော့ဒီချက်ကကြတော့ဒီချက်16နှစ်သမီးကလေးကအလုပ်လုပ်ခဲ့တာအခု42နှစ်ဆိုတော့ဒီချက်အလုပ်လုပ်ခဲ့တာဘာပဲပြောဒါ20ကျော်ပြီအဲ့ချာမှာရတဲ့အတွေ့အကြုံလေးတွေအားလုံးကိုဝေမျှပေးပါရစေပထမဆုံးတစ်ချက်ဝေမျှပေးခြင်းတဲ့အကြောင်းအရာကတော့ဘာလဲဆိုတော့ the mindset of entrepreneurship ဖြစ်ပါတယ် entrepreneurship ဆိုတာဘာလဲတဲ့ entrepreneurship ဆိုတာကျတော့ဘာလဲဆိုတော့အခက်ခဲတွေကြားထဲကနေမှကိုယုံကြည်တဲ့ image ကိုယုံကြည်ကြည်နဲ့ရအောင်ဖန်ဆင်းပြီးသွားတဲ့ခါကျတော့ဒီပြောင်းလဲမှုတွေအားလုံးမှာတာယာစွာပျော်ဝင်ပြီးတော့စွန့်စားတီထွင်ရှေ့ဆက်နိုင်တဲ့သူကို entrepreneurship လို့ခေါ်ပါတယ် entrepreneurship ဆိုတာလူတဦးတစ်ယောက်မှာအောင်မြင်မှုအတွက်ရှိတဲ့အတွေးခေါ်လေးတစ်ခုဖြစ်ပါတယ်အဲ့တော့ပထမဆုံးပြောချင်တာကတော့ entrepreneurship ကလူငယ်တွေအားလုံးအတွက်လူကြီးတွေအားလုံးအတွက်အောင်မြင်မှုအတွက်အရေးကြီးတဲ့အတွေးခေါ်လေးတစ်ခုဖြစ်ပါတယ်entrepreneurship နဲ့ပတ်သက်ရင်မြန်မာလူပြောရင်တော့စွန့်ဦးတီထွင်ရှေ့ဆက်သူလို့အဓိပ္ပာယ်ဖော်ပါတယ် entrepreneurship နဲ့ပတ်သက်တဲ့အချက်5ချက်လေး entrepreneur mindset ကိုရကျင်တဲ့စွန့်ဦးတီထွင်တဲ့အတွေးအခေါ်မျိုးကိုပိုင်ဆိုင်ခြင်းနဲ့ဆိုရင်ရယူရတဲ့အချက်5ချက်လေးကိုဒီချက်ဒီနေ့နဲ့ဝေမျှပေးပါရစေအဲ့ဒါကကျတော့ဘာလဲဆိုတော့နံပါတ်1ကကျတော့စွန့်စားပါတဲ့ entrepreneurship mindset ရှိခြင်းတဲ့သူတွေအောင်မြင်မှု image ကိုရခြင်းတဲ့သူတွေကစွန့်စားဖို့အရေးကြီးတယ်စွန့်စားပါဆိုတာတခုခုစားဖို့အတွက်တခုခုတော့စွန့်ရမယ်အဲ့တော့ကိုယုံကြည်တဲ့အိမ်မက်အတွက်ဘာတွေဆွန့်လွတ်ပြီးပြီလဲဆိုတာအရင်ကြီးပါတယ် entrepreneurship ကလုပ်ရရတယ်၊ကိုင်ရရတယ်၊စွန့်စားရရတယ်ကိုယုံကြည်တဲ့အိမ်မက်အတွက်ကိုလိုချင်တဲ့အောင်မြင်မှုအတွက်စွန့်လွတ်ရတဲ့သူလုပ်ရတဲ့သူကြိုးစားရတဲ့သူဖြစ်ဖို့အရင်အရေးကြီးပါတယ်နောက်တစ်ခုကကျတော့ entrepreneurship ကတီထွင်မှာတဲ့အဲ့တော့ကိုလိုချင်တဲ့ရလက်အတွက်ဥပမာအလုံးလုံးရင်းနဲ့တစ်ချက်ဒီညနေပြောချင်တာတစ်လားတစ်ခေါက် project တို့နှစ်လားတစ်ခေါက် project တို့နဲ့လုပ်ပါတစ်လားတစ်ခေါက်မှာကိုလိုချင်တဲ့ရလက်ကိုစဉ်းစားပြီးတော့အဲ့ဒီရလက်ကိုရစေတဲ့နီလန်းကိုအမြဲတမ်းတီထွင်ကြံစနေဖို့အရင်ရေးကြည့်ပါတယ်အဲ့တော့ဒီချက်ကအလုပ်တစ်ခုလုပ်လိုက်တော့မယ်ဆိုရင်မရနိုင်ဘူးဆိုတာထက်ရအောင်ငါဘလို့လုပ်မလဲဆိုတဲ့တီထွင်ကြံစမှုကိုပိုဦးစားပေးတဲ့အပိုင်းကို entrepreneurship ကဦးစားပေးပါတယ်အဲ့တော့ကိုလိုချင်တဲ့ရလက်တွေကိုရအောင်ဘလို့နီးနဲ့လုပ်ရမလဲပဲစဉ်းစားပါ result အတွက်ပဲစဉ်းစားပါ reason ကိုမစဉ်းစားပါနဲ့အဲ့ဒါကိုပြပြပေးချင်ပါတယ်နံပါတ်3တစ်ချက်ကတော့ entrepreneurship တွေအတွက်တီထွင်ဖန်တီးမှုကအရင်ကြီးပါတယ် be creative and innovative သူများထက်ဖန်ဆင်းစမ်းသစ်တီထွင်နိုင်တော့သူဖြစ်ဖို့အရေးကြီးပါတယ်အဲ့တော့ဆိုလိုတာကဒီချက်ဆိုရင်အလုံးလုံးတဲ့တစ်လျှောက်လုံးမှာဘာအမြဲပြောလိပြောထားရှိလဲဆိုတော့သူများလုံနေသလောက်နဲ့ပဲသူများထက်အောင်မြင်ခြင်းလို့မရဘူးအောင်မြင်မှုအိမ်မက်တွေအတွက် work factors တွေဖန်ဆင်းပေးဖို့အရင်ကြီးကြီးတယ် entrepreneurship မှာသူများထက်လှပတဲ့အောင်မြင်မှုတွေအတွက် work factor တွေဖန်ဆင်းမှာကိုယ့်ရဲ့ commercial ကြည့်လိုက်တယ်ကိုယ့်ရဲ့ product ကြည့်လိုက်တယ်ကိုယ့်ရဲ့စာအုပ်ကြည့်လိုက်တယ်ကိုယ့်ရဲ့ assignment ကြည့်လိုက်တယ်ကိုသင်ပေးတဲ့စာအုပ်ကြည့်လိုက်တာနဲ့သူများထက်မတူပဲစမ်းကြယ်နေတော့အရာတစ်ခုဖြစ်ဖို့ကအရင်ကြီးပါတယ်အဲ့တော့ entrepreneur mindset ရှိတဲ့သူအတွက်စမ်းသစ်တီထွင်မှုကိုဦးစားပေးဖို့အရင်အရေးကြီးပါတယ်ပြီးတော့တဲ့ခါကျတော့နောက်တစ်ခုကကျတော့ဘာလဲဆိုတော့ entrepreneurship အတွက်ကြိုတင်ပြင်ဆင်မှာစ조사ရယူပါအဲ့တော့နံပါတ်လေးတစ်ချက်ကကြိုတင်ပြင်ဆင်မှာဆိုတာက entrepreneurship မှာ if you are failing to plan you are planning to fail ကိုကကြိုတင်ပြင်ဆင်မှုကိုလုပ်ဖို့အတွက်အားနည်းနေတယ်ဆိုရင်ကိုဟာကြာရှုံးမှုအတွက်ကိုအားထည့်တယ်နဲ့အတူတူပါပဲအဲ့တော့အမြဲတမ်းပြင်ဆင်မှာစနစ်တကျအလုပ်ပါစူးစမ်းအားထည့်မှုကိုထည့်ပြီးလုပ်ပါရွတ်မှုကိုထည့်ပြီးလုပ်ပါလို့ပြောချင်ပါတယ်နောက်ဆုံးတစ်ခုကကျတော့ဘာလဲဆိုတော့လဲကြရင်တန်ထားပါ entrepreneurship နဲ့ entrepreneur အများစုမှာအဲ့ဒီ entrepreneur အများစုအောင်မြင်တဲ့သူအများစုကြည့်လိုက်ရင်သူတို့ကအမြင့်ကြီးကနေလဲကြဘူးတဲ့သူတွေပဲဒါပေမဲ့လဲကြတဲ့အချိန်ကြရင်လဲကြလို့ရတယ်ဒါပေမဲ့ပြန်ထားတဲ့အချိန်ကြရင်တော့ you need to rise like a phoenix
ကိုက finish ငတ်တစ်ခေါင်လို့အရှင်အဟုန်နဲ့ပြန်ထားဖို့အရင်ရည်ကြည်တယ်အဲ့တော့ entrepreneurship mindset ကိုကိုကဖန်ဆင်းခြင်းနဲ့တီထွင်ခြင်းနဲ့ရယူခြင်းနဲ့ဆိုရင်တော့လဲကြမှာမကြောက်ပါနဲ့ကို project တစ်ခုချင်းစီကိုပြီးဆုံးအောင်လုပ်ပါသင်ယူပါလဲကြရင်ပြန်ချပါငါဘဝမှာတွေ့ရတဲ့အခက်ခဲတွေစိန်ခေါ်မှုတွေအားလုံးဒီငါရဲ့အောင်မြင်မှုအိမ်မက်ကိုပုံဖော်နေတဲ့အရာအနည်းပဲသတ်မှတ်တယ်ဆိုရင်ဒီ entrepreneurship mindset ကကိုယ်တက်ဖြစ်လာမှာပါအဲ့